ยอดแต่เจมโปรโมชั่นสูงอะไรไปมาเราแต่เจมโปรโมชั่นอะไรเราเจอเราปกุยตั้งต้องเราเป็นสิบบาทเนี่ยสิบมาปีกูกูเฮ้เฮ้เฮ้ลาเก้ลาเก้เฮ้เด้เฮ้เด้ဟုတ်ကဲ့ရှင်ဒီနားမှာမန်တယောက်ထေးတာဟုတ်တယ်ကိုငယ်ချင်းတွေကလေတခြားနေရာသွားလိုက်တော့ပြီသူတို့ကတော့သူတို့ကတော့အများကြီးရသွားပြီကျွန်မတက်စောက်နေတာကြာကြာပြီကိုပုံမဲ့ဆိုလို့ရှိရင်ငါအများကြီးတွေ့ရင်တော့ဒီနားမှာဟာဟုတ်တယ်လို့ကိုကျွန်မတယောက်တည်းကြံခဲ့တာကိုကြီးဟုတ်ကဲ့ရှင်ဒါနဲ့မင်းကဘယ်လောက်လဲအာအကူကတညလုံးယူပါလားတနိုင်းနိုင်းယူပါလားကိုကဲမင်းကတနိုင်းနဲ့တညနဲ့ဘယ်လောက်กว่าလဲအာတနိုင်းဆိုလို့ရှိရင်3,000ပါကိုတညလုံးဆိုလို့ရှိရင်5,000ပဲပေးပါတော့ကိုနော်ဟာမင်းဟာလေဈေးကြီးလိုက်တာအဲကိုကလေတိတ်တိတ်နေဒါဈေးမကြီးဘူးဒါကလေတကြံပရိုမိုးရှင်းတကြံကြောက်လို့မယ်ဆိုတော့ပရိုမိုးရှင်းပေးထားတာအခုဈေးမဆင်းတော့ကိုနော်ကျွန်မတင်လဲကိတ်တယ်ကိုပြီးတော့ရှိရင်အကွဲဆုံးရတယ်ကိုနော်ဘာမှဟိုကွန်ဒိုဖိုးတွေပါလေအဖော်တွေပါလေဟိုဝယ်စရာမလိုဘူးကျွန်မအဲ့ထဲမှာတစ်ခါတည်းပါတယ်နော်ကိုနော်ဒါနဲ့မင်းရဲ့နှုတ်ကဆီလီကွန်လားတဘာဝလားအော်ကိုဒီလိုမျိုးလှုပ်စားနေတာကိုရဲ့ซิลิคอนมาแท้ๆปูตะบาวะซิสๆมากูเยเนาะตะบาวะซิสๆဆိုပေမဲ့กูซิลิคอนแท้ยาบากาวเนี่ยกูซ้ําจีเนาะกูเนาะแม่มาเลยกว่าซิลิคอนเลยไม่ရှိอูนอกปีจ้ะได้วาเลยวาไปတော့เมตู้เนี่ยပဲงาตะไหนหลอกไปอยู่มั้ยงาตะตองหลอกทาไปอ๋ออกูผ่ากูซี้ไม่สิบมาเนี่ยกูจม้าเมคแคปเปลี่ยนหาเลยดิมาดิโลမျိုးอเวซาง้าล่ะเนี่ยไม่อยากปูกูเยตะตองတော့ไม่หลบป่ะเนี่ยกูเยน่ะป้องคว่รอลุบป่ะจม้าไซเคิลเนี่ยเปลี่ยนมาล้ําสิเลยอยากกูเยไอ้หลอတော့ไม่หลบป่ะเนี่ยกูเยจม้าเน่ด้วยไม่ไกลปูตะจันปู่มุชินเนี่ยอถุฉะลาไปเลยกูเยเนาะกูเนาะขณะกูก็ลาลงสิไม่ไล่ตัวกูเนี่ยไปตามมาเนาะเนาะกูเนาะแม้กูแม้เลยเปลี่ยนจี้อ๋อดูเดี๋ยวอ่ะเลยเม้ไปတော့အဲ့ဒါကြောင့်မင်းကိုဘယ်သူမှလည်းမယူလို့လေငါမင်းကိုအဆင်ပြေလို့စီစဉ်ပေးနေတာဟာကိုကလည်းဟိုတက်ပေါင်းတဲ့တော့လုံးဝမရဘူးနေတွက်လည်းမကြိုက်သေးဘူးကိုရဲ့ပတ်စာမရှိလို့ဖော်တကာလောက်စားတာအဲ့လိုဈေးမဆစ်ပါနဲ့ကိုရဲ့တက်ပေါင်းတော့ပေးလို့ပါဟာတက်ပေါင်းတော့မရဘူးကိုရဲ့နော်တစ်ချက်လောက်ကြည့်ပေးပါကျွန်မမိတ်ကက်တမကြည့်အဲ့တော့မိတ်ကက်တွေလူထားတာမကြည့်အင်းကြီးအလန်းစရာတမနော်အမကောင်းပါမတိပါလားဟာတရပူတွေဆောင်းတာကိုရဲ့တက်ပေါင်းတော့မလုံနဲ့နေတွက်မကြိုက်ဘူးကိုရဲ့နော်တောင်းပေးထားလိုက်ကွာမင်းပြောတော့တကြံပရိုမိုးရှင်းဆိုအဲ့ဒါပဲမှာတော့ဟုတ်တယ်တကြံပရိုမိုးရှင်းအဲ့ဒါတော့ပြောတော့ပုဂ္ဂိုလ်ရဲ့တောင်းတော့မစစ်ပါနဲ့အစ်စ်မပြေဘူးကိုဟာမရဘူးမရဘူးငါအကြိုင်းမလို့ငါခဏလေးပဲလုံမှာပြင်ပြင်တော့မှာအာဘဲလောက်ပဲလို့အကြိုင်းလို့ခဏလေးပဲလို့ကျွန်မရေပြန်ချိုးရတာစစ်မပြေဘူးတောင်းတော့ကိုရဲ့မင်းဟာလိုက်ကွာဘသူမှမယူတဲ့ကျင်တဲ့ဟာဘသူကလာပြီးတော့ယူမှာတော့တော်ပြီးမင်းဟာလေးဈေးတွေရဲကြီးတွေမယူရဘူးအဲစပါလို့ပဲဈေးလာစိတ်နဲ့ဖောက်